မိုင်ရချန်ကုန်နွားကြီးကိုတိုင်ကညီမနဲ့သူနဲ့ဘလို့လောက်ခဲ့တာပါဆိုတာမဟုတ်ပြောတာနော်ငါသူ့ကိုကလက်ကကေနဲ့အိမ်သာခန်းထဲမှာငါလှုပ်ပြီးတော့ယူထားတာဖာတယ်ဟုတ်တယ်မှန်တယ်အဲ့တော့ငါမျက်နှိုးလို့ငါတန်ဖိုးထားလို့ယူအားလုံးပဲမင်္ဂလာပါဗျကျွန်တော်ကတော့ခွန်မိုးဒီပါဗျအခုကျွန်တော်တင်ဆက်ပေးမယ့် video file လေးကတော့ဒီအမကသူ့ယောက်ျားနဲ့ဖောက်ပြန်နေတဲ့မရင်ငယ်မရဲ့အမေစီကိုသွားတွေးခဲ့ကြောင်းနဲ့မရင်ငယ်မရဲ့အမေကဘာတွေပြောလိုက်တဲ့အကြောင်းကိုပြန်ပြီးပြောပြထားတဲ့ video file လေးပဲဖြစ်ပါတယ်ဗျနောက်ပြီးဒီမရင်ငယ်ရဲ့နောက်ကြောင်းရစပင်အကုန်လုံးကိုလည်းပြောပြထားတဲ့ video file လေးလည်းပါတာမို့လို့ကျွန်တော်ရဲ့ video file လေးကိုအဆုံးထိလိုက်ပါကြည့်ရှုဖို့အားလုံးကိုကျွန်တော်ဖိတ်ခေါ်ရှင်ပါတယ်ဗျကျမကတော့ဘာကြောင့်သွားခဲ့တာလဲဆိုတော့ကျမတို့ကိုဖွဲဖို့အတွက်လည်းမဟုတ်ဘူးပြဿနာရှာကြလို့လည်းမဟုတ်ဘူးအဓိကကျမဘာမိမချင်းကိုချင်းစားတယ်ပေါ့နော်နေဝင်ကန်ဒီအော်သူ့မှာမိခင်ဦးကြီးရှိတယ်တားလီပြူပါလေးရှိတယ်သူတို့ကသာရှက်တိတ်ခါမရှိလှုပ်သွားပေမဲ့ကျမကမိကောင်းဖခင်တာသမီပိသားသွားတဲ့လူကြီးကိုကျမအတိပေးအကြောင်းကြားကြံလို့နော်ကျမဘာဖြစ်စေချင်တာလဲဆိုတော့သူ့သမီးကိုသူထိန်သိမ်းခေါ်ပြီးတော့သမီးတစ်ဖက်မှာအိမ်အောင်ရှိတယ်နော်သူတို့တရားဝင်ကွာရှင်းချင်းမပြုတ်ရသေးဘူးအဲ့တော့သမီးဒီအမျိုးသားကိုဟုတ်တယ်မလားသမီးချစ်ခင်နှစ်သက်လို့ယူမယ်ဆိုလို့ရှိရင်သူတို့ကိုအရင်ဆုံးတရားဝင်ကွာရှင်းခိုင်းလိုက်ရှင်းတရားရှိတာရှင်းခိုင်းလိုက်ဟုတ်ပြီနော်အဲ့လိုပဲအချန်ခုံတော့ကိုလည်းသူပြောရမှာတာမင်းတကယ်လို့ငါသမီးကိုမင်းမြစ်တာစုံမဲ့တယ်တန်ရောတင်ရှိရတကယ်တရားဝင်ပေါင်းကျင်တယ်ဆိုရင်မင်းမျိုးသမီးနဲ့ကိစ္စကိုမင်းအရင်ရှင်းဟုတ်နော်မင်းရှင်းတဲ့နောက်ရှင်းပြီးတော့မှငါသမီးကိုမင်းဟုတ်တယ်မလားတင်းနှောင်းတက်တယ်နဲ့မင်းလူကြီးဆောင်ရနဲ့လာပြီးတော့ငါသမီးကိုယူဆိုပြီးကျမကသူ့ကိုရိုးတင်ပေးလိုက်တာဒါပေမဲ့ကျမရဲ့အတွက်ကိမှားသွားတယ်ဆိုတော့အမိရုပ်တော့မိကောင်းဖငယ်သားသမီးမဟုတ်ဘူးမရဲ့မိဘကလည်းမိဘကောင်းမဟုတ်ဘူးเนาะကျမတို့လည်းလိန်နာမတွေတောက်လျှောက်เนาะမတိဘူးပဲဘူးခံတာမတိဘူးအသက်တယ်မရှိဘူးမလာဘူးအဲ့ဒီလှုပ်ချင်တာလှုပ်ဆိုတဲ့ပုံစံမျိုးနဲ့เนาะခေါင်းတွေခါထွက်သွားတာခါထွက်သွားတော့ကျမကလည်းဘယ်ရမလဲမရဲ့เนาะဘယ်ရမလဲကျမလည်းခက်ညက်ညက်မိန်းမမဟုတ်တာအတူအိမ်ရှိတီကျမရက်ပြီးအဲ့ဒီထွက်ခဲ့လို့အဲ့ဒီထွက်ခဲ့မလားကျမဝင်ခဲ့ရမလားဆိုတော့တကားကြီးဖွင့်ပြီးထွက်လာပြောလိုက်တယ်လေအဲ့ဒီမိဘမဟုတ်ဘူးလားလို့ငါမငားတဲ့လူလို့ဆိုလို့တဲ့နည်းဖြစ်တာတဲ့အခုမလုပ်ဆိုတာအနီသိသွားပြီပဲလို့အနီမိကောင်းဖခင်သားသမီးဆိုတာလို့နော်လက်ဦးဆရာမိနဲ့ဖနော်လို့မိနဲ့ဖနဲ့ဆရာနဲ့နော်လို့လက်ဦးဆရာမိနဲ့ဖနော်လို့နော်အန်ဒီပါနဲ့အန်ဒီတို့အန်ဒီယောက်ျားတွေအန်ဒီယောက်ျား2ယောက်3ယောက်ယူပြီးခြံခုံသွားတာကျမစိတ်မှန်သားဘူးအဲကျမကိစ္စမဟုတ်ဘူးလို့ကျမကိစ္စကအခုအန်ဒီသမီးနဲ့အန်ဒီကျမမျိုးသားကိစ္စလို့အဲ့တော့အန်ဒီဘလို့ရှင်းပေးမှလဲဆိုတော့အင်းငါမသိဘူးတဲ့ငါလက်ဆက်သွယ်မရှိဘူးတဲ့နော်အဲ့တော့ထားလိုက်တော့ရပြီအန်ဒီနော်လို့ပြီးတော့မှကျမဘွားမခက်ကြီးနော်လို့ပြောလိုက်တယ်ပြောပြီးတော့အဲ့နဲ့ပတ်ဝန်းကျင်လူတွေကကျမကိုဘယ်ဖြစ်တော့မရဲလာပါတဲ့နားပါအောင်ပါညာသူတို့ကပြောတာပေါ့နော်သူတို့ရဲ့ယာသူတွေကိုပြောပြတာပေါ့နော်သူမျိုးတဲ့သူဒီပေါ့နော်ဒီလင်ကိုမရဲ့အမေမှာလည်းယောက်ျားတော့ပထမအိမ်တော်ကလည်းအိမ်တော်ကြီးဖောက်ပြန်သွားတယ်မသေးသေးဘူးရှိတယ်နောက်အိမ်တော်ထပ်ပြုတ်တယ်ပြုတ်တော့လည်းအဲ့လိုပေါ့ထပ်ပြီးတော့အိမ်တော်ကြီးဖောက်ပြန်သွားတယ်အဲ့တော့သူကဒီအိမ်တော်ကြီးဝဲကြီးကြီးကသူတို့အတွက်ကထမင်းသားရေတောက်ဖြစ်နေတယ်မရဲပြောမယ်ဆိုရင်အဲ့တော့သူသမီးလည်းသူကဘာဖြစ်ဆိုတဲ့သဘောပေါ့နော်အပန်ဝင်းညာပြောတယ်ဖြူကိုပြောင်းလာလည်းမကြသေးဘူးတဲ့ပြီးတော့အဲ့မျိုးသမီးကလည်းရှုပ်ပဲတဲ့နော်တက်ကစရေးမှာတဲ့လောက်တာပေါ့နော်စရင်တွေကွာလို့ဆိုပြီးတော့ငွေတွေစိုက်ရောပြီးတော့အလုတ်ထုတ်ခံလိုက်ရတော့သူကအဲ့ရနေပြီးဒီရက်ွက်တွေကိုပြောင်းလာတာတဲ့ဒီမှာလည်းသူကတိတ်မနေဘူးပေါ့နော်အဲ့ကားမင်းနဲ့အမျိုးသားတော့အဲ့လိုပေါ့လာနေတာတော့တွေ့တယ်ဒါပေမဲ့အမားတို့ကတဲ့ဟိုပေါ့နော်ညီမအမျိုးသားမှန်းတော့မသိဘူးတဲ့သူဒီအမျိုးသမီးကိုဒီအိမ်မှာပေါ့နော်လာခေါ်နေရတော့တော်တော်ကြာနေပြီတဲ့သူကကျမပြောပြတာပေါ့နော်အခုလိုသူများအိမ်တော်ကြီးသူများအတိုင်းမျိုးကိုဖြစ်စည်းတာမျိုးလုပ်နေတဲ့သမီးဖြစ်သူကိုမေဖြစ်သူတယောက်အနေနဲ့ဒါဆုံးမထင်နေဗျာနော်အခုကမေဖြစ်သူကအားပေးနေတယ်လို့ဖြစ်နေတယ်ဗျာနော်ကဲလာခဲ့ပါဦးမရင်ငယ်မလင်ကိုမပကိုးဖះကြီးသူပေါ့နော်ငတက်ပြားမဝင်ခဲ့လိုက်ပါဦးနော်နေအခုနေမိုင်းတင်းမှာတင်ထားတဲ့ဇကားတွေကသိလားနော်မိုင်းတင်းမှာဇကားမိုင်းတင်းမှာနေတင်ထားတဲ့ဇကားတွေနေသူများဇကားနဲ့လမ်းမဆုံးနဲ့နော်သိလားငါဒီမှာတကယ်ရစရာရှိတဲ့လူတွေကဟက်ကောင်မဒီခေတ်ဒီခါမှာသိလားရစရာရှိတဲ့လူကဘယ်သူမှအဲ့လိုမျိုးတွေတင်မနေဘူးငါ့သူဒါရှင်းလို့ရတာနော်ငါလိမ့်စာငါ public online shop တွေရှိတယ် public ရှိတယ်ငါဖုန်းနံပါတ်တွေရှိတယ်ငါ Facebook account တွေရှိတယ်ရှင်းလေးနော်ရတဲ့ရှိတဲ့လူကမြန်မာနိုင်ငံမှာတရားရုံးတွေရဲစခန်းတွေအများကြီးပဲငါဘာကမှမဟုတ်ဘူးနော်နင်သိရတခုပြောလိုက်မယ်နောက်တစ်ခုနင်ကပြောနေငါ့ကိုငွေတုဘာလဲငွေတုအေးပေါ့နင်လိုကောင်မမျိုးကပတ်စံကိုကြော့ပါသေးရဖာခံကလွဲလို့မရှာသားတတ်တဲ့မိန်းမဆိုတော့နင်ကငါ့ကိုငွေတုလို့ပြောရအောင်နင်ငွေအတုလို့နင်ကငါ့ကိုပြောရအောင်သူသားနဲ့ဆိုတဲ့မိန်းမလေးသိလား2014ခုနှစ်ထဲကငွေတုဖင်ခုထိုင်ပြီးတော့သုံးလာတဲ့မိန်းမနော်သိလားနင်ကငါ့ငွေတုတွေကြည့်ဝယ်ဆိုတော့ဘာလဲငွေတုပြတမ်းမအောင်ငွေတုငါမမြင်ဘူးလို့တရားလေသိလားခုံပြီးတော့လေနင်ကြိုက်တယ်သိလားမှီလည်းမမှီဘူးနင်ရဲ့စောက်ချက်ဘူးလောက်နဲ့ငါ့ကိုနင်ခုံပြီးတော့ကြိုက်တယ်သရွေးသားတွေကအပေါ်မော့ထွေးနေတာအဲ့ဆွဲတဲ့သရွေးကနင်မျက်နှာပေါ်နင်ပြန်ကြနေတာကိုသိလား
နော်လောကမှာရှက်တရားအကောင်းဆုံးကနေအမေကိုငါတင်ပေးခဲ့ပြီးသားလောကမှာရှက်တရားအကောင်းဆုံးကတိလားသူများအတိုက်မြုံကိုဖျက်ဆီးပြီးတော့သူများလင်ကိုခိုးတာတော့ရှက်တရားအကောင်းတာမရှိဘူးလူမှုအတိုင်းဝမှာအဲ့ကိစ္စအဲ့လောက်ရက်ကနေလူတိုင်းခုနေဖြစ်တယ်လူတိုင်းယွန်းရှာတယ်ဟုတ်ပြီ အမေဖြစ်သူကမားနေတဲ့သမီးဘက်ကပါလိုက်ပြီးရက်တီးပေးနေတာပို့ပြီးတော့ချက်ဖို့ကောင်းနေပြန်နော် နော်လူတိုင်းယွန်းရှာတယ်နင်ကသူများပြစ်သေးတယ်နင်ကခိုးသေးတယ်နင်ကငါ့ကိုလည်းလာပြီးတော့နင်ကငါ့ကိုတူပြီးတော့ငါဘာဝစ်လဲဘာစားလဲဘာလုပ်လဲငါ KTV သွားရင်နင်ကလပ်သွားတဲ့ဟာကိုလောင်းလောင်းကိုဟာနင်တင်နေနင်ဆောက်ရှက်ကလည်းနည်းနည်းမှမဟုတ်ဘူးဒီလားတော်တော်ကိုမရှိရနင်ဆောက်ရှက်ကိုပါမလားဒီနေ့ငါနင်အမေကိုတွေ့လိုက်တဲ့အချိန်မှာငါပို့ပြီးတော့ခိုင်မာသွားသေးတယ်သမီးနဲ့ဆောက်ရှက်မရှိတာမဟုတ်ဘူးအမေကပါလုံးဝတန်ဖို့မရှိတာနင်အမေက तू မသိလို့ဒီလားသူ့ရဲ့သေကန်ဒီကိုနင်အမေကလေဒီလားအပယ်ငရဲကြမှာအကုသို့ယူနေတာကိုသမီးသူများအိမ်အောင်နဲ့ဖောက်ပြန်နေတာတိတိရဲ့သားနဲ့ဘူးကွယ်ပြီးတော့ညင်းပေးတာနော်နင်ကအပြစ်ကျူးလွန်တဲ့သူနင့်အမေကကြတော့အားပေးအားထားပေါ့နော်ဘေးကနေပြီးတော့ရက်ခတ်ပြီးတော့ပင့်ပေးတဲ့လူနင့်အမေလည်းတေလို့ရှိရင်ငရဲရမှာနော်ငါကြိတ်နေတာမဟုတ်ဘူးနင်တို့သူများပူစားတွေစားနေတာတိတ်လားနင်တို့ကဘာလဲငါတီကနေယောက်ျားလူသွားတယ်ဆိုတော့အမြင်လေးပဲမြင်တာလားဟမ်ယောက်ျားလူသွားတယ်ဆိုတော့အမြင်လေးပဲတို့မြင်တာလားငါတိတ်ခါတရားတွေငါရဲ့ဘဝတွေเนาะငါသားရဲ့အဖေတွေငါသားဘဝတွေပါသွားဆိုတော့တို့တိလားအဲ့အပူကတို့ဘဝတန်တရားအဆက်ဆက်เนาะတို့အပယ်ငရဲလားမှာเนาะကောင်မတွေတိလားကြောပါသေးရရလေကြည့်ပြီးတော့ရားကြเนาะတို့တွေတိလားအပယ်ငရဲကိုတန်းပြီးတော့ရောက်မဲ့ဟာတွေတကယ်เนาะမေရောသမီးရောလေတကယ်တိလားအော်ဖေးယွန်တရားကောင်းအမအခုလက်ရှိမှာတော့အမကြီးအမိရပါဟဲ့เนาะနင့်ရဲ့အမပေါ့နင့်ရဲ့စီနီယာအမပေါ့နော်အဲ့ခါကျတော့ဂျူနီယာညီမလေးကိုအမတင်ပေးရမှာပေါ့နောက်တစ်ခါကျလို့ရှိရင် post လေးတွေတင်ကန်နေကြလို့ရှိရင်လေဒီလားအမရဲ့ messenger ကိုလာခဲ့နော်အမရဲ့ messenger ကိုလာခဲ့အမကြီးကျမဘလို့လေးမြဲရေးရမလဲဆိုပြီးအမကိုကျင်ကျင်လာတောင်းလူဆိုတော့မသိရင်မေးရတယ်မစင်ဆေးရတယ်တဲ့ဒီလားအဲ့တော့ပေါ့နော်ငါစကားနွားရဆိုတဲ့စကားငါရေးချင်တာရေးဖြစ်ချင်တာဖြစ်ဆိုမပြောနဲ့ညီမအဲ့လိုရေးလိုက်လေညီမရဲ့ brain level မပြည့်ဘူးဆိုတာသိပြီးတော့ညီမတန်ဖို့ညီမ value ကငကိုရဲမှာတန်ဖို့မရှိဘူးကွာတန်ဖိုးမရှိရတဲ့ချက်ပဲတဖြည်းဖြည်းနဲ့ညီမရဲ့အပြောဆိုတွေအရေးသားတွေအသုံးနှုန်းတွေကြည့်ပြီးတော့ညီမရဲ့ value တန်ဖိုးကတဖြည်းဖြည်းနဲ့ပိုပြီးတော့0အဆင့်ကိုရောက်သွားတယ်အဲ့တော့အမ senior အမတယောက်အနေနဲ့ပေါ့နော်ညီမလေးကိုယ့်ရဲ့ junior ညီမလေးတွေကိုအမဖေးမပေးရမှာပေါ့ကွယ်အဲ့တော့ညီမစာလေးတွေပါရေးမယ်ဆိုရင်အမစီမှာအရင်ဆုံးပညာလာတဲ့နော်အမရဲ့ကျမဘယ်လိုလေးရေးရမလဲဟုတ်ပြီနော်လောလောဆယ်နေပြောထားတဲ့မရင်ငယ်ဆိုတဲ့အသုံးနှုန်းလေးကိုအမရှင်းပြလိုက်မယ်နော်မရင်ငယ်ဆိုတာဇနီးတရားဝင်ဇနီးမယားမရေကြီးတရားဝင်ဇနီးမယားရှိနေတဲ့သားနဲ့ဖောက်ပြန်တဲ့အိမ်တော်ကြီးဖောက်ပြန်တဲ့ညီမတို့လိုပေါ့နော်ညီမတို့လိုပေါ့နော်တရားဝင်ဇနီးမယားတယောက်လုံးရှိနေတဲ့သားနဲ့ခိုးယူပေါင်းတင်တဲ့နော်မယားနောက်မယားတွေကိုမရင်ငယ်လို့သုံးတာရှင်းဟုတ်တယ်နော်မရင်ငယ်လို့သုံးတာလွတ်လပ်တဲ့သူအချင်းချင်းအိမ်အောင်ပြုတ်ထားတဲ့အမျိုးသမီးကိုသူ့ဟာသူတတိယမြောက်ပဲဖြစ်ဖြစ်စတုတ္ထမြောက်ပဲဖြစ်ဖြစ်၄ယောက်မြောက်ပဲဖြစ်ဖြစ်လွတ်လပ်တဲ့သူအချင်းချင်းယူထားတဲ့အိမ်အောင်တွေကိုကြတော့တရားဝင်ဇနီးမယားလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့မသိလို့ရှိရင်မေးပါမစင်လို့ရှိရင်စေးပါနော်လောကမှာဘယ်လိုပြောမလဲညီမလော်တစ်ချောင်းလေးကိုပဲပါစက်ထဲဆုတ်ထားပြီးတော့ဝူဝါနဲ့ထားမလုံးနဲ့နော်အဲ့လော်လေးကိုခဏချော့လိုက်ချော့ပြီးတော့ကိုဘာပြောချင်တာလဲနှစ်ဖူးပေါ့ဟုတ်လို့လက်လေးတင်းပြီးတော့ဒေချာလေးစဉ်းစားပြီးတော့မှပြောနော်ဟိုစကားကိုပြောချင်တာပြောဆိုတဲ့ပုံစံမျိုးမလုံးနဲ့ညီမတန်ဖိုးကြတယ်ငကိုတွေကမှတန်ဖိုးမရှိဘူးเนาะတန်ဖိုးမရှိဘူးလင်ကိုမမယင်ငယ်မမကိုးသူငက်တက်ပြားဟုတ်ပြီเนาะကိုချင်းတရားမကောင်းတဲ့ဇာိတာကိုချင်းတရားမကောင်းတဲ့သူနောက်ပြီးတော့အပယ်ကိုသွားမယ်အပယ်သူเนาะအပယ်သူနောက်ဘွားကျရင်ဘယ်ဘွားရောက်ရမှမသိခုဒီဘွားမှာတော့မှညီမရုပ်ကြီးကကြည်ရင်ကြည်ရင်လေကြာလေသူများကဲရတာမဟုတ်ဘူးတော့ကြာလေတဲ့ကြက်တရေရုပ်ပြီးတော့လေတကယ်ဟိုတော့တိလားတကယ်ကိုညီမသိလားအရင်တော့ပုံနဲ့အခုပုံနဲ့အခုကတကယ်ကိုဖာရုပ်ကိုထွက်နေတာနော်ဖာရုပ်ကိုထွက်နေတာအဲ့လိုပြောလို့အမကညီမကိုဖာနဲ့နှိုင်းတာမဟုတ်ဘူးနော်မအရင်ကချန်ကုန်နွားကြီးကိုယ်တိုင်ကညီမနဲ့သူနဲ့ဘလို့လောက်ခဲ့တာပါဆိုတာအမကိုပြောတာနော်သိလားနော်ညီမဘေးနားမှာရှိတဲ့အကောင်ကနော်အရင်ကြောက်ဖို့ကောင်းတာနော်ဟုတ်တယ်ငါသူ့ကိုကလက်ကကေနေအိမ်သာခန်းထဲမှာငါလှုပ်ပြီးတော့ယူထားတာဖာတယ်ဟုတ်တယ်မှန်တယ်အဲ့တော့ငါမျက်နှိုးလို့ငါတန်ဖိုးထားလို့ယူတာဆိုသူကိုယ်တိုင်ကညီမဖာတယ်ဆိုတာကိုဝင်ခံထားပြီးသားကိုညီမအဲ့ဒါညီမကိုမဖာတယ်လို့ပြောတော့ညီမဘိုင်းနာနေတာတော့ ယောက်ျားဖြစ်သူကလည်းဒါတော်တော်လေးကိုရုံးပါတယ်ဗျာနော် ဟောကာယကံရှင်ယူထားတဲ့ကာယကံရှင်တော့ညီမဖာတယ်မှန်းသိလို့ယူထားတာလို့ပြောပြီးပြီလေပထမတော့ငါကတစ်ဖက်ကပေါ့နော်မျက်နှာထောက်ရမယ်အနေထားလေးတွေရှိနေလို့ငါနဲ့ကိုမပြောဘူးပေါ့နော်ဒီ public မှာငါချမပြတော့ဘူးဆိုပြီးတော့ငါနေရဒါပေမဲ့နင်ကအရင်နေတိတာနင့်ကိုနေလေပန်းတူတွေသွေးပြီးတော့နင်ကလေစောင့်ရှက်မရှိသူများအတိုက်မျိုးဖြက်စီးပြီးသူများလင်လဲခိုးသေးတယ်နော်
ငါပစ္စည်းတွေလည်းနေကခိုးပြီးတော့ယူသေးတယ်နော်ပြပါရှင်နေကိုလည်းငါ့ကိုလည်းလာပြီးတော့မမီမကန်းနဲ့နေငါ့ကိုခုံပြီးတော့နေကြိုက်တယ်ငါ့ကိုလည်းနေလိုက်ပြီးတော့နေတိုက်ခိုက်တယ်ဟုတ်တယ်နော်တကယ်ကိုလေတိလားနေရလေတိလားဟိုအမိယုတ်ကမွေးတယ်နေမိမယုတ်တိလားတဆွေလုံးတစ်မျိုးလုံးကိုလေစက်သေးတစ်စက်မှကိုမရှိတာနော်တစ်စက်မှကိုမရှိတာကြိုက်တဲ့သူမေးနော်တစ်စက်မှမရှိတာနေငါပြောပြီဟုတ်ပြီနော်နေတောင်ကြီးနဲ့လေကိုခိုင်ကိုနဲ့ငါနဲ့အလုပ်ကိစ္စနဲ့မြောက်ရီဖန်နေသွားတယ်နေတောင်ကြီးကကိုခိုင်ကိုတငယ်ချင်းနေဖာပခန္ဓာနေနှစ်ခါသုံးခါငါ့ကိုဘာသူပြောလဲတော့မပြောနဲ့အဲ့အကောင်ကိုယ်တိုင်ငါ့ကိုပြောတာနော်ကျွန်တော်ကသူပတ်စံလို့ပေးလဲပေးရသေးတယ်သူပဲကျွန်တော်လာပြီးတော့စပွန်ဆာရှာပေးပါညာပမာလဲတွေ့ကျင်တဲ့ပါညာဆိုပြီးတော့နေမဲ့တော်ထိုးကျွေးတယ်ဟုတ်ပြီနော်ပြီးလိုက်ပြီးတော့ကောင်မလေးနဲ့ဟိုတယ်မှာတဲတယ်နေနဲ့ကိုခိုင်ကိုနဲ့သွားလဲတယ်အဲ့အခန်းကိုနေအခန်းနံပါတ်တွေဓာတ်ပုံတွေပါရိုက်ပြီးတော့တောင်ကြီးကမေရကြီးခုန်နေတော့ပို့တယ်ပို့တော့ဟိုကမိမရောက်ချလာပြီးတော့တလင်းနေများတွေနဲ့အမှုထပြလင်းများကွဲတယ်တမီး2ယောက်ရှိတယ်နော်နေရလေတိလားနေရဲ့ရလို့မှုတစ်ခုတည်းနဲ့လေနေရလေတိလားစောင့်ကြည့်ဖို့နေတော်တော်ရုပ်တာနင်းလိုကောင်မမျိုးတွေကြတော့လေတိလားလောကကြီးကလေဘလို့ပြောရမလဲဆိုတော့တိလားမသေးနိုင်ဘူးတိလားနေခိုတစ်ခေါက်တည်းကနေစိတ်ရုံမှာတက်ပြီးတိမ်ယောဂဖြစ်တာတိမ်မှာပြည့်တယ်ပြီးတော့အကောင်တွေနဲ့နေဆက်ဆံမှုများပြီးတော့နေသိရမလားနေယောဂဖြစ်တာနေသေသွားမှာတိလားနင်းလိုကောင်မမျိုးကလေနင်းလိုကောင်မမျိုးဆက်ရှိနေလေဒီလောကမှာလေတိလားအိမ်အောင်မိသားစုအတိုက်မြုံတွေပြိုကွဲပြီးတော့ဘဝတွေပြက်လေပဲနိလောကောင်မမျိုးလောကကြီးကခေါ်ရမှာမခေါ်ဘူးတော့တိလားအဲ့လိုမရိုင်းတဲ့ဟာတွေမျိုးတွေကြားလို့ရှိရင်တော့တိလားလောကကြီးမျက်နှာသာပေးထားတယ်တော့တိလားမရိုင်းလေပို့ပြီးတော့အသက်ရှင်လေဆိုဖြစ်နေတာနော်နင်တောက်ချက်လဲနေမှလည်းနေမရှိဘူးနင်ကိုချင်းသာသိလည်းနေမရှိဘူးတိလားနင်ကဘသူတေငတေမာပြီးရောဆိုတဲ့လူသားမျိုးနင်ตายရဖို့တခုတည်းအတွက်နဲ့သူများအတိုက်မြုံနေနင်ပြက်စီးရင်ပြက်စီးပြီးတော့အဲ့လေများနေရလဲနင်းကြောင်ကွဲတာနော်တိလားနင်းကြောင်ကွဲတာနင်းသူ့ကောင်မလေးနဲ့အဲ့ဟိုတယ်တဲနေတော့နင်းနဲ့ကိုခိုင်ကနဲ့သွားလဲပြီးတော့အခန်းနံပါတ်တွေပါတယ်နင်းဓာတ်ပုံရိုက်ပြီးတော့တောင်ကြီးကမိမောင်နဲ့သွားတူတာလေဒီမှာတွေ့လာဟဲ့သူ့ကောင်မနဲ့ရန်ကုန်ရဟိုကောင်မမတီးဘူးသူ့ယောက်ျားတောင်ကြီးမှာပဲထင်းနေတာဂိမ်းဆိုင်ဖွင့်တော့ဆိုင်မှာပဲထင်းနေတာပြီးလဲပြီးရောနင်းကအဲ့သွားပို့လိုက်တော့ဟိုကောင်မချက်ချင်းရောက်ချလာပြီးတော့ဒီမှာလာပြီးတော့ဟိုတယ်မှာလာဖမ်းရောဖမ်းလဲဖမ်းရောအကောင်ကထွက်လဲပြေရောဘာခါလဲဟိုကောင်မကလည်းတတိယကောင်းတယ်တခါလဲရှိသမျှဆိုင်နေအကုန်ဖြတ်စည်းပစ်ပြီးတော့ဆိုင်ပိတ်လိုက်တော့ဘဝတွေပြက်ပြီးမိသားစုတွေကွဲသွားတော်ပြီပေါ့ရင်နင်စောက်ကြည့်ရောက်ရင်တော်ပြီပေါ့နင်ဘာတွေလောက်ဖြစ်ပြီးနင်သူများဖြစ်သေးရဲ့နင်လိုက်ပတ်ခိုးသူများစပွန်ဆာတွေနင်ယူပြီးနင်ငြင်းလေးမနေတတ်ဘူးလားစောက်ချက်လို့နင်တော့မှမရှိပဲငါပြောတာတော့တော်ခုလေးဖြစ်လာအခုလိုငွေမျက်နှာတစ်ခုပဲကြည့်ပြီးသူများအိမ်အောင်ကြီးကိုလိုက်ဖြက်စီးနေတဲ့အခုလိုကောင်းမမျိုးကိုဒါကောင်းကောင်းကြီးဆုံးမပေးတင်နေဗျာနော်ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျနောက်ဗီဒီယိုဒီမှာကျွန်တော်တို့တွေပြန်လည်ဆုံပေးကြမယ်ဗျ